သာသနာတော်နှစ်2549ခုနှစ်ကောဇာတက္ကရေ1368ခုနှစ်နရောလာကြီးကျော်12ရက်တက္ကရေ2005ခုဒီဇင်ဘာလ29ရက်ပဲခူးတိုင်းပြည်ခရိုင်ပန်းတောင်မြို့နယ်အိုးရှိပင်မြို့မဂ္ဂဝိပဿနာဖွဲ့ခွဲမှ189ဤ42ချိန်မြောက်ဆင်းရဲခြင်းပါစေဖြစ်တော်မဂ္ဂဝိပဿနာ9ရက်စက္ကန့်ရက်6ရက်မြောက်နေ့ညပိုင်းတရားဖြင့်ဟောရှားအပ်တော်သံယုတ္တနိကေသက္ကာရဝက္ကသံယုတ်ပါဠိတော်မှထုံနှုတ်တန်စာစဉ်ဟောကြားအပ်တော်တောကကင်စေတရားတော်ဒီတရားတော်ကိုမဟောကြမနာကြမိမှာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုနမောရင်ဘုရားရှိခိုးနဲ့ရှိခိုးချီးမြှောက်ပါမယ်ဒီနေ့စသအာယုံပြုထားကြပါနမောတ္တယတ္တမေမတောယတ္တတမောနာနမောတ္တယတ္တမေမတောယတ္တတမောနာနမောတ္တယတ္တမေမတောယတ္တတမောနာယတ္တမေမတောအကျဉ်းဒါနပါရမီသီလပါရမီဒိက္ခမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီထိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီကြီးသောပါရမီ7ပါးပြား30များကျယ်အညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဥစာပစ္စည်းကိုဆွန်ခြင်းသမိသားကိုဆွန်ခြင်းဇနီးများကိုဆွန်ခြင်းအင်္ဂါကြီးငယ်ကိုဆွန်ခြင်းတက်ကိုဆွန်ခြင်းတည်းဟုသောဆွန်ခြင်းကြီးငါးပါးကိုဆွန်ခြင်းတည်းဟုသောတကောသိတိအစွမ်းကြောင့်ဝါတရဝါပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဘုရားဖြစ်ကျိုးငါဖြစ်ခြင်းတော်မူခြင်းတည်းဟုသောသတ္တရာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဒီဝါပုဒ္ဓမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတည်းဟုသောမံငါးပါးကိုအောင်မြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနေဝိမာအိစေဒိဋ္ဌေလိညာရှစ်ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရသတိယာကိုခန္ဓာရဏပင်မကြီးစွာချောင်းနေကြောင်းချင့်စွမ်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ဇတဗုဒ္ဓတာတကုသင်သိတိရှင်အကျဉ်းသစ္စာလေးပါတရားသည့်မြတ်ဖျားရှင်ကိုတော်မြတ်ကြီးတန်တန်တော်၌ဓမ္မအဝိဇ္ဇာလေးအယဉ်မူလရှိသော1500ကိလေသာတည်းဟူသောအမိုက်မှောင်သည်နမကြံမကြွင့်ပြည့်ချင်းမလားပြည့်စည်ရသဖြင့်အလင်းမြပင်ရှိတော်မူတော့ခြင်းတတဗုဒ္ဓတာတကုရှင်သိတ္တိရှင်အဝိဇ္ဇာလေးအယဉ်မူလရှိသော1500ကိလေသာတည်းဟူသောအမိုက်မှောင်ကင်းစဉ်ထိုသစ္စာလေးပါတရားသည့်မြတ်ဖျားရှင်ကိုတော်မြတ်ကြီးအာမေတ္တောသူမြတ်လူနိတ္တူခြေနှက်ယံမြောဘုရားတပည့်တော်သည်နမောမင်္ဂလာစေနာလဝုသ၌ကြည်စွာကောယောပူဇော်မြတ်နုကုံ၏ဆွေ၍ရှိခိုးခြင်းသည်အထုနိညာမစဲအမြဲမကွမ်းမံစွာမတွေ့ဖြစ်ပါပေ၏ဣမိနာဗုဒ္ဓဗန္နမေနာဤသို့ဘုရားရှင်အားရှိခိုးကြောင်းဖြစ်သောဗန္နမကုသိုလ်စေတနာကြောင့်မေမအောင်သည်ဖြင့်အောင်ကြီးတည်၏အောင်မြင့်ယံမြောဘုရားတပည့်တော်၏ဘောဓမ္မကမ္မအောင်သေးပြီအောင်ကြီးတည်းပြီအောင်မြင့်ရမြောသင်္ဒရာရှင်တရားနာပရိသတ်ပေါင်းတော်ကောင်းတို့ဤယထိတ်စီတတ်တော်အရှင်ဘင်းတို့ရှိရတောင်းတာသည်ကောင်းကျိုးချမ်းသာချက်သည်မင်္ဂလာတွေတွေသည်ယထေဇာတိယံကျင်ကျင်တို့ရှိရတောင်းတာသည်အတိုင်းသမိတ်ဇတုခင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမှောက်လျင်ကြီးအမြောက်ချီရအောင်ကြီးပြည့်စုံပါစေတည်းရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မှာယနေ့တူတူငါငါအလုံးမှာအကြောင်းမျိုးမျိုးချက်
တောကတရားဆိုတာကိုယ်စီကိုယ်စီမရှိဘူးလားရှိလားရှိပါဗျာအဲ့ဒီရှိတဲ့တောကနောက်မှာပရိဒေဝအဓိကလည်းပဲတဲ့တလျံညီညီတောက်လောင်ကြဒုက္ခဒေါမနတဥပါယတာဆိုတဲ့မိဒီကလည်းပဲတဲ့လောင်ရိုက်နေကြတာဟာမငြိမ့်နိုင်တော့အောင်ကိုလေယူနှံလောက်တဲ့အချီကိုတောကတွေဖြစ်လာကြပြီဆိုရင်တချို့တချို့ကမကြုံရဘူးလားကြုံပါဘူးအဲ့ဒါလို့ကြုံရတဲ့အဖြစ်ဆိုးတွေကယနေ့လွန်မြောက်ပြီးတော့ဘယ်လိုအကြောင်းကိစ္စနဲ့ပဲဖြစ်ဖြစ်ဖြစ်ပေါ်လာတဲ့တောကမှန်သမျှတည်သည်မိမိတို့အတွေ့တဲ့ငြိမ့်အေးအောင်လုံနိုင်တဲ့စိတ်တစ်ခွက်ကိုယနေ့ညရမယ်ဆိုရင်အဖို့မတန်ဘူးလားကြုံပါဘူးတချို့တချို့သောပုဂ္ဂိုလ်တွေမှလည်းကိုယ်မှာကသားရသမီးတွေဆုံးရှုံးပျက်စီးလို့တော့၎င်းမိဘတွေကဆုံးရှုံးပျက်စီးသွားလို့တော့၎င်းဒါတွေကိုအကြောင်းပြုပြီးတော့လေတောကမိတွေမတောက်ဘူးလားတချို့တချို့ကြတော့လည်းပဲတဲ့ကို့မှာဖြစ်ပေါ်လာတဲ့ယောဂဟာမင်းဘယ်နှရက်လောက်ပဲခံတော့မေးဘယ်နှလလောက်ပဲကြာတော့မှဒီသက်တမ်းလေးပဲရှိတော့တယ်လို့ဒီလိုသိရရင်လေကို့မှာယူကျိုးမရလောက်အောင်ကိုတောကတွေကပင်လယ်ဝင်ပြီးဒုက္ခဆင်းရဲအကြီးကျယ်ကြုံတဲ့ပုံကိုယ်တွေတော့မရှိဘူးလားရှိပါရဲ့ခင်ဗျာတေရမှာကောမကြောက်ဘူးလားတေရမှာလည်းကြောက်ကြတယ်ဖြစ်ပေါ်လာတဲ့တောကကြတော့လည်းငြိမ့်အောင်မလုပ်နိုင်ကြဘူးအော်ငါတို့ဒီတောကတေဟာအကြောင်းမြင့်မြင့်နဲ့ဖြစ်ပေါ်တာတော့ဤသူမြတ်ဆောင်ရဲလို့မရဘူးဟင်အဲ့ဒီတောကတွေမှန်သမျှကိုယနေ့ငြိမ့်ပြောက်သွားအောင်လို့စေတခွဲ့တိုက်လိုက်မယ်လို့နားလည်ထားပါအာမေန်ခေါင်းစဉ်ကူကပါတဲ့တုံးတောကကင်းစေဒီတောကကြီးကင်းအောင်လို့ဘယ်လိုစင်းမျိုးကိုတိုက်ကျွေးသွားတယ်ဆိုတာကိုဘုရားရှင်ကိုယ်တော်မြတ်ကြီးဒီတရားတော်ကိုဘယ်ဒီကာလဘယ်လောကမှာသတင်းသုံးတော်မူစဉ်ခါမှာဘယ်ပုဂ္ဂိုလ်တွေကိုအကြောင်းပြုပြီးဟောကြားခဲ့တာလဲဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကြီးတာဝတိပြည်မှာဇေတဝန်ရွှေကျောင်းတော်မှာသတင်းသုံးနေတဲ့အခါတညတကောင်းရံမှာဒါဝိနနတ်ဒီမှာအလွန်ကိုဘုံတကူအနုဘော်ကြီးတဲ့သူပြမနတ်သားဆိုတဲ့အမည်ရှိတဲ့နတ်သားဦးဆောင်ပြီးတော့အချင်းရနတ်သမီး900နဲ့ဖယားချံကိုရည်ကြီးတုတ်ပြနဲ့ရောက်ရှိလာပြီးတော့ဖယားရှင်ကိုတော်မြတ်ကြီးကိုရှောက်ထားလို့ဖယားရှင်ကဟောကြားခဲ့တဲ့တရားပါသူပြမနတ်သားနဲ့နတ်သမီး900ဖယားချံကိုရောက်လာတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုသူပြမနတ်သားကလျှောက်ထားတာကဘုန်းတော်ကြီးတော်မူတော်မြတ်စွာဘုရားတတိတော်ရဲ့စိတ်တွေဟာအမြဲတမ်းပဲထိတ်နေထိတ်နေရပါတယ်ဘုရားတတိတော်ရဲ့စိတ်တွေဟာအမြဲတမ်းပဲလန့်နေလန့်နေရပါတယ်ဘုရားတတိတော်ရဲ့စိတ်တွေဟာအမြဲတမ်းထိတ်နေလန့်နေထိတ်လန့်နေရပါတယ်ဘုရားဘာကြောင့်လဲဆိုရင်တတိတော်မှာဖြစ်ပေါ်ခဲ့ပြီးတဲ့အကြောင်းကိစ္စရက်တစ်ခုကိုစိတ်မကောင်းဝေရာကိုပြန်အာယုံပြုတ်တိုင်းပြုတ်တိုင်းမှာတပြည့်တော်မှာတောကတွေဖြစ်ရပါတယ်ဖျားစိတ်မချမ်းသာမှုတွေဖြစ်ရပါတယ်ဖျားအဲ့ဒီအတွက်ကြောင့်မလို့ဒါကိုအာယုံပြုတ်တိုင်းပြုတ်တိုင်းမှာတပြည့်တော်မှာမငြိမ်းချမ်းလောက်အောင်ကိုပဲပူလောင်ရတဲ့အတွက်ကြောင့်မလို့တပြည့်တော်ရဲ့စိတ်တွေဟာထိနေလန့်နေထိလန့်နေရပါတယ်ဖျားမဖြစ်ပေါ်သေးတဲ့အရာကလည်းဧကဖြစ်မယ်ဆိုတာကြီးကိုတပြည့်တော်ကသိထားပြန်တော့ဒါကိုအာယုံပြုပြီးတော့လည်းပဲတပည့်တော်မှာအမြဲတမ်းတပည့်တော်ရဲ့စိတ်တေးကိုကြည့်လိုက်ရင်ထိတ်နေလန့်နေထိတ်လန့်နေပါတယ်ဗျာဒါကြောင့်မလို့အရှင်ဘုရားတို့ကထိတ်လန့်ကင်းပြီးသားပုဂ္ဂိုလ်တွေထိတ်လန့်မှုမရှိတော့တဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်တောကကြီးလည်းပဲငြင်းပြီးသားဖြစ်တဲ့ပုဂ္ဂိုလ်တွေအတွက်တပည့်တော်တို့ကတော့ဗျာတဲ့အာကုန်ပါတယ်တပည့်တော်တို့မှာကအမြဲတမ်းတောကကြီးပင်လဲဝေးရတယ်အမြဲတမ်းထိတ်နေလန့်နေထိတ်လန့်နေတဲ့ဒီဒုက္ခတွေနဲ့ဒါအမြဲတမ်းကြုံဆုံနေရတဲ့အတွက်မထိတ်လန့်အောင်ထိတ်လန့်မှုတွေကင်းအောင်တောကတွေကင်းပြောက်အောင်လို့တပည့်တော်တို့ကိုတရားဟောပြပါဘုရားနတ်သားလေးကမရှိဘူးလားဆောက်ရတဲ့အကြောင်းကရှိတယ်ဒီနတ်သားကြီးတဲ့တာဝရိန်သာနတ်ပြည်မှာအမတန်ဘုံတကူအာနုဘော်ကြီးတဲ့နတ်သားပါနတ်သမီးအချံရ1000ရှိတာအခုဘုရားထံရောက်တော့900နဲ့ရောက်လာတာအချမ်းရံဆောင်မှ900ကပျောက်ချင်းမလားပျောက်သွားပုံလေးကသူတို့တနေ့မှဥယျာဉ်ကြီးထဲမှာပျော်ပါနေတော့နှစ်သမီး900ကအပေါ်ကနေပြီးတော့ပန်းလေးတွေကိုချွေချပေးတယ်နှစ်သမီးတွေဆိုတာဟာနှစ်သားတွေဆိုတာဟာဘုံတကူအာနုဘော်ကံရဲ့အကျိုးပေးကိုခံစားနေရတဲ့ပုဂ္ဂိုလ်တွေပါ
တပင်မောတက်ပြီးပန်းခူးစရာမလိုပါဘူးသူတို့လည်းပြောကျင်တဲ့အတွက်တပင်မောတက်ပြီးတော့ပန်းခူးတခြင်းနဲ့စုံနေကြတယ်သူတို့ရဲ့ကံကြိုးပိလေးကလက်လေးကလှလိုက်တာနဲ့သူတို့ရှိတဲ့ပန်းတွေလက်ကိုလာပြီးတော့ညွတ်တာပဲခူးယူလိုက်ရုံပါပဲပင်မန်းစရာအကြောင်းမရှိပါဘူးအခုတော့ပြောကျင်ပါကျင်လုံးလုံးနဲ့ရရှိထားတဲ့ကုသိုလ်ကံရဲ့အကျိုးပေးတွေကိုဆက်နဲ့ဆက်နဲ့တိုးပွားအောင်မကြိုးစားဘဲနဲ့အခုထိုင်ဖြုံးနေတဲ့သဘောမရှိဘူးလားရှိပါရဲ့ဗျာပန်းတွေမောတက်ပြီးတော့နတ်သမီး900ဟာတဲ့တခြင်းလေးတရောကျော်နဲ့ပန်းလေးတွေကိုချွေချအောက်ကနတ်သမီး900ကချွေချလာတဲ့ပန်းလေးတွေကိုကောက်ကောက်ပြီးတော့တည်ခုံးပြီးတော့သူ့မှာနတ်သားကိုဖြောပြနေကြတာအဲ့ဒီအချိန်ခါမှာပဲတဲ့အပင်ပေါ်ကပန်းတွေလည်းတဝိမမချွေကြက်ကလည်းမတွေ့အပေါ်ကိုပတ်ကြည့်တဲ့အခါမှာတခြင်းကျော်ကျော်နဲ့စုံနေကြတဲ့နတ်သမီး900ပျောက်ချင်းမလားပျောက်သွားခဲ့တယ်အဲ့ဒီလိုပျောက်သွားတဲ့အတွက်ကြောင့်မလို့ထိတ်ထိတ်ပြန်ပြန်ဖြစ်ပြီးတော့နတ်သမီး900ကစိန်ကြနေတဲ့နတ်သားကိုအကြောင်းလဲကြားရောသူ့လေးပဲကြည့်လိုက်တော့မရှိဘူးသူ့ရဲ့တကိုးနဲ့ကြည့်တဲ့နေရာမှာအထက်ထက်နတ်ပြည်တွေကိုကြည့်နိုင်စွာမရှိပါအောက်ကတဲ့ပုဂ္ဂိုလ်တွေကသူကမြင်ခွင့်ရှိတဲ့အတွက်ကြောင့်မလို့သူ့ရဲ့တာဝန်ရင်းသားနတ်ပြည်တွေမှာပျောက်သွားတဲ့နတ်သမီး900ကိုရှာတော့လဲဘယ်နေရာမှရှာမတွေ့ဘူးအဲ့ဒီကနေပြီးတော့မှသူတို့မှာတဲ့နတ်ပြည်ကိုကြည့်ပြန်တယ်ဒီကနေ့တဲ့နတ်ပြည်ကိုကြည့်ပြန်တော့နတ်ပြည်ရဲ့ဌာနနတ်လောကသာကုန်သွားတယ်မတွေ့ပြန်ဘူးလေ။ဒီကနေ့ပြီးတဆင့်နေတဲ့လူပြည်ကိုကြည့်ပြန်တော့လေသူ့ရဲ့ပျောက်ဆုံးသွားတဲ့နတ်သမီး900ရှာလို့မတွေ့တော့အောင်ကြောက်ချက်သာကောင်းနေတယ်။ဒီတော့မှနောက်ဆုံးအပင်လေးပုံနဲ့ကြည့်လိုက်တော့အဝိဇ္ဇငရဲမှာအကျော်တော်ခံနေရတဲ့စိရဲ့ဒုက္ခမြင်ခွင့်ကြီးကိုစိတ်မကောင်းဘဲသွားမြင်လိုက်ရတော့နတ်သားခမရတောကမီးမလောင်လားလောင်လား။သူရဲ့ချစ်လာစွာသောနတ်သမီး900တဲ့အပင်ငရဲ့ရှာနေတဲ့မြင်ဝင်းကိုမြင်ရမှတော့စိတ်ချမ်းသာပါဦးမလားမိမိတို့မှလည်းမိသားစုတွေတဲ့ဆွေမျိုးသားချင်းတွေတစ်ခုခုညာနဲ့ရာဇဝတ်တင်လို့ဒုက္ခဆင်းရဲတွေကြုံပြီးဆိုရင်ပြေခွဲကွဲတာမဟုတ်သေးဘူးနော်မှန်ပါဗျာရှင်ခွဲကွဲသွားတဲ့အဖြစ်ဆိုးလေးမြင်ရတာတော့မှယင်ထဲမှာမအေးချမ်းတော့အောင်ကိုပူလောင်တဲ့သောကမီးတွေဟာတဲ့တောက်လောင်လို့ယူနှံ့ရတဲ့ဘဝထိရောက်တာကောမရှိဘူးလားရှိပါဗျာတော့ကဟာကိုကြီးကိုကြီးရှိတာပဲနော်မှန်ပါဗျာအခုလေမိမိရဲ့ရှင်းလာစွာသောနတ်သမီး900အခုအပင်ငယ်မှာစိရဒုက္ခကြီးခံနေရတဲ့မြင်ဝဲကိုမြင်လိုက်ရတော့နတ်သားခမညာမှာယူကျုံမရဖြစ်ပြီးတောကမီးတွေရင်ဝဲတောင်းနေတယ်အဲ့ဒီအချိန်ခါမှာပဲသူကသူ့ရဲ့သက်တမ်းကိုပြန်ကြည့်လိုက်တဲ့အခါမှာသူနဲ့အတူနောက်ထပ်နတ်သမီး900လည်းပဲ9ရက်ကြာရင်ဒီဝဲဝင်နေတည်ရမယ်ဆိုတာပြီးတော့လည်းငြင်းနေပါမလားငြင်းပါပါဗျာကိုစိုးသားတာကသူတို့တည်ရင်လည်းပဲအဲ့ဒီအဝိဇ္ဇငရဲ့ကြာဦးမယ်တဲ့အဲ့ဒါတော့ရှင်းရှင်းလင်းလင်းကြီးပြစ်လိုက်ရတဲ့အဖြစ်ဆိုးကိုငြင်းချင်းစွာနဲ့ဘယ်သူခံနိုင်ပါမလဲငြင်းပါပါဗျာအခုနတ်သားနဲ့နတ်သမီး900ရဲ့အဖြစ်ဆိုးဟာ9ရက်ကြာရင်ပြေပွဲဝင်ပြီးအဲ့ဒီမှာအကျော်တော်ခံရတဲ့အပင်ငရဲ့ကြာရတော့မယ်ဆိုတဲ့အဖြစ်ဆိုးနဲ့ပြိလဲပြိလိုက်တော့ပို့ပြီးတော့ဆိုးသွားတာကတောကမီဒီဟာရင်ွယ်တောက်ပြီးတော့မငင်းကြံလောက်အောင်ကိုဖြစ်တဲ့အတွက်နောက်ဆုံးနတ်ပြည်ကနေဖျားချံကိုအပြည့်မလာရဘူးလားရောက်လာပြီးတော့မှရှင်ဘုရားတဲ့တတိတော်ဟာဖြစ်ပေါ်ခဲ့ပြီးတဲ့စိတ်မကောင်းဖွယ်ရာတဲ့ဖြစ်ရာဆိုတာကနတ်သမီး900အပယ်လေးပါကျသွားတဲ့မြင်ကွင်းမှာအဲ့ဒီမြင်ကွင်းကိုအာယုံပြုတ်ပြုတ်ပြီးတော့သူ့မှာတနည်းမှစိတ်မချမ်းသာပဲရင်ထဲမှာလောင်နေနေရတဲ့တောကမီတော်တီဟာတနည်းနည်းနဲ့လောင်ခဲ့ရတာအမြဲတမ်းစိတ်တွေဟာထိတ်နေလန့်နေထိတ်လန့်နေရတယ်။ငြင်းကြတယ်လို့မရှိခဲ့ဘူးတည်း။တခါချက်ပြီးတော့မဖြစ်ပေါ်သေးပါဘူးဗျာတဲ့။သို့တော်လည်းဧကံဧကဖြစ်မဲ့အရာကြီးကလည်းထင်ရှားစွာရှိနေတာကိုသိနေတော့သူနဲ့နတ်သမီး900သည်ခொနည်းကြရင်တေပွဲဝင်ပြီးတော့အဝိဇ္ဇငရဲ့ကြမယ်ဆိုတဲ့မြင်ဝင်းကြီးကလည်းထင်ထင်ရှားရှားမရှိဘူးလား။အဲ့ဒါကိုကြည့်ပြီးတော့လည်းတဲ့အမြဲတမ်းစိတ်ထဲမှာထိတ်နေလန့်နေထိတ်လန့်နေရပါတယ်ဗျာ။အမြဲတမ်းပဲတောကမိတဲ့ရင်ဝင်တောက်ပြီးတော့လောင်နေနေရတဲ့ဆင်းရဲဒုက္ခအမတန်ကြီးတာပါတယ်ဗျာ။ပူလောင်မှုတွေကလည်းပဲတဲ့အလွန်ကိုပဲကြောက်เสียကောင်းလောက်အောင်ကိုအလောင်းခံနေရပါတယ်ဗျာဒါကြောင့်မလို့အဲ့ဒီတောကတည်းငြိမ်းပြအောင်ထိတ်ချင်းလန့်ချင်းကင်းအောင်မထိတ်လန့်တဲ့တရားတောကကင်းတဲ့တရားဟောကြားပြီးတော့မှာဗျာလို့ငတ်သားကလျှောက်ထားလို့အခုဖခင်ကဘာဟောမှာပါလိမ့်တောကကင်းတဲ့တရားဟောလိုက်မယ်ဘာတရားဟောမှာယနေ့ဒီထဲမှာတောကမရှိတဲ့ပုံကများပါလားမပါပါဘူးတောကလေးတွေမငြင်းချင်ဘူးလားငြင်းပါဘူးတောကငြင်းချင်ရင်ယနေ့ညနာရတဲ့တရားကိုအကြောင်းပြုပြီးတောကကင်းတဲ့ဆေးကိုတော့ငါတို့အမြဲတောက်သုံးမယ်လို့ဆုံးဖြတ်ချက်ချရင်ယ
ယနေ့တရားဟောရတာလေကျေးဇူးများတယ်လို့နာရတာလေအဖို့တန်လိမ့်မယ်လို့ဆုံးဖြတ်ချက်ချရင်မမှန်ဘူးလားမှန်ပါပါတရားကိုစိတ်ဝင်စားအောင်လို့နေတံပြူနေတာတော့မဟုတ်ဘူးနော်မှန်ပါပါမိမိတို့ရဲ့တန်တမာကိုကြီးကိုကြီးတောကတွေကရှိကြတယ်အဲ့ဒီရှိနေတဲ့တောကတွေကိုငြိမ်းချအောင်ယနေ့တရားဓမ္မတွေကိုအထုတ်နေကြတဲ့ပုဂ္ဂိုလ်များလည်းပဲကိုရဲ့တဲ့အစ်စ်လေးတွေမှန်မှန်နဲ့ဘယ်အချိန်မှာဘလို့ရောက်ပြီးတော့ဟောဘလောက်တောင်ပြည့်စုံနေတယ်ဆိုတာကိုဝမ်းမြောက်ဖွယ်သိရအောင်လို့ဘုရားရှင်ကိုယ်တော်မြတ်ကြီးကနေပြီးနတ်သားလေးနဲ့မျက်စောက်လိုက်ကောင်းအများတကာရထားတဲ့ခါရပါပဲဒီခါရကလည်းအများတကာကအန္တရာယ်ကင်းအောင်ဆိုပြီးအသုံးပြုနေတဲ့ခါရလေးတစ်ပုတ်ပါဘယ်လိုဘုရားရှင်ကဟောလိုက်လဲဆိုတော့နိညတ္တဗုဒ္ဓတပ္ပတံနိငိန်တရိယတံဝရာနိညတ္တတပ္ပနိဒ္ဒကသုတ်ထိန်ပတ္တမိပါဏိနာလို့ဒီတရားတော်လေးကိုခေါ်လိုက်တာအများစုဟာဒီကားတာကိုရကြပြင်းနဲ့မိမိတို့ကအန္တရာယ်ကင်းယုံလောက်ဒိဉ္ဇံလေးလုံခြုံအောင်ပြင်ပဒိဉ္ဇံလောက်ကိုပဲအကာအကွယ်အဟံတားနေနဲ့အသုံးချနေကြတယ်တကယ်တမ်းကျတော့ဘာကိုဟောပြီးသွားတာလဲဆိုရင်နဲ့မိမိတို့ရဲ့တောကကင်းခြင်းနဲ့ဆိုရင်ထိတ်ချင်းလက်ရင်းနဲ့ကင်းခြင်းပါတယ်ဆိုရင်နဲ့ငါဖရာတဲ့ဘုဇင်တရားကိုကျင်ထားပြီးတော့တပါးတခြားသောတရားဟာတောကကင်းနိုင်တဲ့တရားလို့ငါဖရာမမြင်ဘူးတဲ့ဘာတရားတွေတော့ခေါင်းပါတဲ့အကျင့်ကိုကျင်ထားပြီးတော့လည်းပဲတဲ့တောကကင်းခြင်းစီတဲ့တရားဟာတပါးတခြားသောတရားကိုငါမမြင်ဘူးတဲ့ဣန္ဒြေ၆ပါးကိုလုံခြုံတဲ့အကျင့်ကိုကျင်ထားပြီးတော့လည်းတပါးတခြားသောတရားတွေတောကကင်းတဲ့တရားလို့ငါဖရာမမြင်ဘူးတဲ့အမြတ်ဆုံးနိဗ္ဗာန်ရောက်စေခြင်းရင်လေဒီတရားတွေကိုပဲမိမိတို့အားကိုးရမှာဒါကြောင့်မို့ဘုရားရှင်ကအေးတဲ့ဘုဇင်တရားကိုသာကောင်းစွာတဲ့ပြည့်မြင်တဲ့ပုဂ္ဂိုလ်ဒီခေါင်းပါတဲ့အကျင့်လေပြည့်စုံသွားပြီတဲ့ဣန္ဒြေ၆ပါးကိုလည်းလုံခြုံပြီးသားဖြစ်တယ်ဆိုတော့အဓိကထားပြီးဘာတရားဟောမှာပါလိမ့်ဘုဇင်တရားယနေ့တော်စင်များကဘုဇင်တရားဘုဇင်တရားကိုပရိကြီးစက်တုပ်ထဲမှာတော့မသိဘူးလားဘုဇင်ပုဂ္ဂိုလ်လည်းပဲဘယ်အချိန်မှအာကိုးကြလဲမေးရင်ဖြားနာတဲ့အခါမကြမ်းမမာတဲ့အခါမှာဘုန်းကြီးရဟန်းတွေကိုပေးရင်ပြီးတော့ဘုဇင်တရားမရွက်ခိုင်းဘူးလားမှန်ပါဗျာရွက်ခိုင်းရင်လည်းမိမိတို့ကအာယုံလေးပြုတ်ပြီးတော့ယောဂါတွေပျောက်တယ်ဆိုတာဟာနာယုံနဲ့မဟုတ်ပါနာကြားယုံနဲ့လည်းပဲယောဂါမပျောက်ပါဘူးရွတ်တဲ့နေုံနဲ့လည်းပဲယောဂါမပြောက်ပါဘူးအဲ့ဒီရွတ်တဲ့ဘုဇင်တရားကိုမိမိတို့ကဘယ်နေရာမှာအကျိုးရှိရှိနဲ့နှလုံးသွင်းပြီးတော့တဲ့အသုံးချရမယ်ဆိုတာကိုယနေ့တိတိကျကျဖယားရှင်ကအေးတဲ့ရွတ်ရုံရွတ်ရမယ်အလုပ်မဟုတ်ဘူးဟင်အလုပ်ခွင်မှာကောင်းစွာအသုံးချရမယ်တရားစီးတယ်လို့ဖယားကဟောသွားပြီဒါနဲ့ဘုဇင်တရားဆိုတာတဲ့ရွတ်ရုံရွတ်ရမှာဟုတ်သလားဟုတ်ပါဘူးအများစုကဘာလုပ်နေကြရွရုံနဲ့အချင်းကုန်နေကြတယ်ရွရချင်းနေတဲ့အချင်းကုန်ရမှာမဟုတ်ပါဘူးတဲ့ဒီနေ့တရားဓမ္မရှုမှတ်ပွားများနေကြတဲ့ပုဂ္ဂိုလ်တွေဣန္ဒြေ၆ပါးကိုလုံလုံအောင်ဆောက်ရှောက်ကြတဲ့ပုဂ္ဂိုလ်တွေမှန်သမျှသည်ဘုဇင်တရားကိုအလုခွင်မှာအကျိုးရှိရှိအသုံးချနိုင်အောင်ဟောပေးထားတဲ့တရားလို့နားလည်ပါတောကရင်းငင်းကြီးရင်လေဘုဇင်တရားကိုအားကိုးပါမကျမ်းမမာဖြစ်တဲ့အခါမျိုးမှာလည်းဘုဇင်တရားကိုအားကိုးပါဒီဘုဇင်တရားဒီဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်မကျမ်းမမာဖြစ်တဲ့အခါမှာစုံဓာကိုပဲရွတ်စေခဲ့ပါတယ်အရှင်မောကလန်တို့မကျမ်းမမာဖြစ်တဲ့အခါမှာလည်းရှင်မာကတ္တပတို့မကျမ်းမမာဖြစ်တဲ့အခါမှာလည်းဘုရားရှင်ကိုတော်တိုင်သွားပြီးတော့ဘုဇင်တရားကိုပဲကျေးဇူးပြုခဲ့ပါတယ်အဲ့လိုကျေးဇူးပြုခဲ့တဲ့အခါမှာရွတ်ရုံနဲ့နာကြပြီးကြောက်တာမဟုတ်ပါဖယားဟောပေးတဲ့ဘုဇင်တရားတွေကိုခန္ဓာမှန်ညာဆိုင်ပြီးနှလုံးသွင်းလိုက်တဲ့အတွက်ကြောင့်မလို့တဲ့ရှိနေတဲ့အနာရောဂါတွေလည်းကင်းစင်ပတ်ပြောက်ပြီးတော့ဒီဘုဇင်တရားကြောင့်ပြောက်သွားတဲ့အနာရောဂါတွေနောက်တစ်ဖန်ပြန်ဖြစ်တော့ဘူးဆိုတော့အလွန်ကိုအားကိုးထိုက်တဲ့စီကောင်းတလဲဆိုရင်မမှန်ဘူးလားမှန်ပါဘူးရှစ်ပေါ်နေတဲ့သောကမနှမြခုချက်ချင်းဘုဇင်ဆေးကိုတောက်လိုက်ခုချက်ချင်းငြိမ်းသွားပေတယ်အဲ့ဒီလောက်ကြီးကိုစွန့်အားကြည့်တယ်ဆိုတော့ယနေ့သတော်စင်များသည်တောကကင်းကျင်ပါတယ်ဆိုရင်တော့ဘုဇင်စေးသည့်အကောင်းဆုံးလို့ရှင်းဥစွာနားလည်ထားပါပါစေဒီတော့ဘုဇင်စေးသည်မိမိတို့နားလည်ထားတာကဘုဇင်ခုနှစ်ပါးမရှိဘူးလားရှိပါတယ်ဗျာအဲ့ဒီဘုဇင်ခုနှစ်ပါးသည်အလုတ်ခွင်မှာဘယ်ဘုဇင်တွေကိုအသုံးချပြီးတော့မှ
ဘယ်ဘုဇင်ဒီအလုတ်ခွင်မှာပြည့်စုံရင်အကျိုးတရားနေနဲ့ရရှိနိုင်တယ်ဆိုတာကိုသဘောမပေါက်တဲ့အခါမှာပယိကြီးစတုတ်ချက်ကဘုဇင်တုတ်ကိုပဲအလေးမြတ်ထားပြီးတော့အရွတ်နဲ့သာအချင်းကုန်နေကြပါတယ်အခုလိုတရားကိုနားလဲရတဲ့အခါမှာဒီဘုရင်တရားတွေရွတ်တန်းရွတ်တန်းကိုယ်ခန္ဓာမှာအချိန်ကြီးမြင်ရောက်အောင်လို့တွင်းနိုင်တဲ့အဆင့်ရှိမရှိရှိပါရဲ့ဗျာမနာရရင်တော့တပေါင်းပေါက်ဘူးနော်နားလဲရတဲ့အခါကျမှဘယ်ဘုရင်ဒီဘယ်လိုနှလုံးသွင်းရမလဲဆိုတာကိုထက်ထမြက်သိပြီဆိုရင်ယနေ့ညတရားပွဲရောက်လာကြတဲ့တော်စင်များအလုံးဒီကိုယ့်ရဲ့တောကလေးဖြစ်ရင်လည်းငြိမ့်နိုင်တယ်မနာရောဂါတွေဖြစ်ရင်လည်းခန္ဓာမှာညံဆိုင်ပြီးတော့ဘုရင်တရားတွေကိုနှလုံးသွင်းပြီးကုနိုင်တယ်ဆိုတော့အတိလည်းပဲကောင်းနေတယ်အရောက်လည်းပဲကောင်းနေတယ်မတည်ရင်လည်းပဲကျဲမှတန်ဆွမ်းဆန်တဲ့အနာရောဂါတွေကိုတဲ့ယူပြစ်တယ်လို့ကုစားနိုင်တဲ့ဘုရင်စေတီနောက်တစ်ပံပြန်မဖြစ်အောင်လဲကာကွယ်ပေးတာဖြစ်တယ်ဆိုတော့အလွန်တန်ဖိုးမကြည့်ဘူးလားရှိပါရဲ့ဗျာလွယ်လွယ်လေးနာရလို့တော့ပော့ပော့လေးတော့တုံ့ပြစ်ခဲ့နေနော်မှန်ပါဗျာပော့ပော့တန်တန်လေးပဲတဲ့အလေးမထားပဲနဲ့တော့တရားကိုနာပြီးတဲ့နာပြစ်တော့မလုပ်ကြပါနဲ့ဒါလည်းပဲအထုတ်တရီပေးပါတယ်ဒီတော့ဘုဇင်ဒီ9ပါးရှိပါတယ်ဘုဇင်ဘယ်နှပါး9ပါးအဲ့ဒီဘုဇင်9ပါးမှာ4ပါးဒီအလုတ်ခွင်မှာပြည့်စုံအောင်ဖြည့်စီရမည်ဘယ်နှပါးကအလုတ်ခွင်ဖြည့်ရမှာ4ပါးဒီအလုတ်ခွင်မှာပြည့်စုံအောင်ဖြည့်စီရမည်အဲ့ဒီ4ပါးကနံပါတ်1တတိတံဘုဇင်ဘာဘုဇင်ပြန်ပြောလိုက်ပါဦးတတိတံဘောစင်ဒုတိယကတဲ့ဓမ္မဝိစီယတံဘောစင်ဘာဘောစင်ဓမ္မဝိစီယနောက်တစ်ခါပြောလိုက်ပါတတိတံဘောစင်ရေဓမ္မဝိစီယတံဘောစင်ရေတတိယအနေနဲ့ဝရိယတံဘောစင်ဘာဘောစင်ဝရိယတံဘောစင်စရုတ်ထအနေနဲ့ကတမာတိတံဘောစင်ဘာဘောစင်ဘုဇင်ပဏ္ဏပါ4ပါးအဲ့ဒီဘုဇင်4ပါးဒီအလုတ်ခွင်မှာပြည့်စုံအောင်ဖြည့်စည်းရမယ်ဘုဇင်4ပါးလို့နားလည်ထားပါဒါမျိုးအလုတ်တမားတိုင်းအလုတ်တမားတိုင်းဒီအလုတ်ခွင်မှာခန္ဓာညာဆိုင်ပြည့်ပြီဆိုရင်ဘုဇင်9ပါးမှာဘယ်နှပါးပြည့်စုံရမှာ4ပါးပါဒါ၄လည်းမေးရင်တတိတံဘုဇင်ဓမ္မဝိဇ္ဇာတံဘုဇင်ဝရိယတံဘုဇင်သမာဓိသံဃောစေပြန်ပြောပါဦးဒီဘုဇင်၄ပါးဒီအလုတ်ခွင်မှာပြည့်စုံအောင်ဖြည့်စည်းရမယ်တရား၄ပါးလို့နားလည်ထားပါအခုဘုရားရှင်ကိုယ်တော်မြတ်ကြီးကနတ်သားလေးတောကတွေရင်ဝယ်ပိုက်လောင်မြိုက်ပြီးတော့အပြည့်ရောက်လာလို့နတ်သားနဲ့နတ်သမီးတွေကိုတောကငြိအောင်လို့ဘုဇင်တရားစီကိုမတိုက်ကျွေးဘူးလားနောက်ဆုံးမှာကနတ်သားနဲ့နတ်သမီး900တော့တိုက်ကျွေးနေတာကဘုရားရှင်မှာမတော့သုံးရင်တော့ရကုန်မရဘူးတောက်မှပြောက်မဲ့စီကိုလိမ့်နေုံနဲ့တော့ပြောက်ပါမလားပြောက်ပါဘူးဒါယနေ့တော်စင်များကိုတောက်စီပေးရင်တောက်မှာလားတောက်မယ်ဆိုရင်ဘုဇင်စီတွေတောကတွေဖြစ်လာတိုင်းမိမိမှာပြိတိဝါတွေတောက်လောင်တိုင်းဒုက္ခဒေါမနတ္တတွေတဲ့အမြဲတမ်းအလောင်းခံရတိုင်းမှာဒီတရားလေးကိုအချင်းမိသားနှလုံးသွင်းလိုက်အလုံးကြီးသွားလိမ့်မယ်။ကိုယ်မှမကျမ်းမမဖြစ်ရင်လည်းဒီတရားလေးကိုနှလုံးသွင်းလိုက်ယောဂါတွေပြောက်သွားမယ်ဆိုတော့အားကိုးတိုက်တဲ့စီစံကောင်းလို့ဆိုတာတော့အထူးပြောစရာမလိုတော့ပါဘူး။ကြည့်ရင်နေ့မိမိတို့ကတရားဓမ္မတွေကိုအားထုတ်နေကြတဲ့သရစင်တွေဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်ရှုနေတဲ့တရားတွေမှန်မှန်ဆိုတာကိုလည်းဒီဘုဇင်တရားနဲ့ပဲဆန်းစစ်ပါ။ဒုက္ခတွေမှန်မှန်ငြိမ်းချင်ရင်လည်းဘုဇင်တရားကိုနှလုံးသွင်းပါမန္တမဖြစ်လို့အနာရောဂါတွေကိုကင်းပြောက်ခြင်းနဲ့ဗာတရားနှလုံးသွင်းရမှာ။ရှုပွားနေတဲ့တရားတွေမှန်မှန်ဆိုရင်လည်းဗာနဲ့ဆစ်ဆေးရမှာ။ဒါအလုံးစုံပြည့်စုံစေတဲ့တရားကောင်းတည်းလဲဆိုရင်လည်းမမှန်သွားဘူးလား။ဒီဘုဒ္ဓကုမကိုကားတဲ့အာယုံပြုပြီးဆရာသမားတွေနဲ့ကင်းဝေးသွားတဲ့အခါမှာတဲ့မင်းစရာလွတ်လပ်အောင်ကိုဒီဘုဇင်တရားလေးကိုအချိန်မီနားလဲရပြီးတော့ကိုယ်တန်တမ်းမှာဒီတရားတွေတည်ပြီးဆိုရင်မှန်ကန်တဲ့လမ်းကိုရောက်ပြီလို့ဒါဆုံးဖြတ်ချက်ချလိုက်ပါ။ဒီတရားမှမပြည့်စုံသေးဘူးဆိုရင်ငါလိုသေးတယ်ဆိုရင်စက်မကျိုးစားရဘူးလားအဲ့ဒီတော့တတိတံဘုဇင်ဆိုတာဘယ်လိုနှလုံးသွင်းရမလဲဓမ္မဝိဇ္ဇာတံဘုဇင်ဆိုတာဘယ်လိုနှလုံးသွင်းရမလဲအဲ့လိုနှလုံးသွင်းတဲ့အခါမှာရှိနေတဲ့သောကတွေဘယ်လိုငြိမ့်ပြောက်သွားတယ်ဆိုတာလေးကို
ဘုရားရှင်ကဟောကြားပြီးတော့နတ်သားနဲ့နတ်သမီးတွေနာကြားရင်းနဲ့ငြိမ်းပုံလေးကိုသာသိခွင့်ရမယ်ဆိုရင်ယနေ့တော်စင်များလဲကိုယ့်ကိုယ်ကိုဒီတရားလေးတွေပြည့်စုံအောင်ဖြစ်စီရင်အချိန်မရွေးငြိမ်းနိုင်ပါလားဆိုတာကိုရုံသားတန်တရားရှိစရာများလိုသေးလားဟုတ်ပါဘူးခင်ဗျာပထမဆုံးအနေနဲ့ဘာဖို့စဉ်ကြည့်ရမယ်တတိတန်ဖို့စဉ်ဆိုတာကမိမိတို့ရဲ့ဟောဒီခန္ဓာကိုယ်မှာရှိဥစွာအရှိကံတရားတည်ယုံနံလို့ပြောတဲ့နေရာမှာကိုယ်နဲ့ဆက်ပြီးဖောက်ပြန်တဲ့တရားတွေမှာလှုပ်တယ်နာတယ်ကျင်းတယ်ကြိုက်တယ်ခဲတယ်အေးတယ်ပူတယ်တောက်တယ်ခုန်တယ်ဆူးတယ်မူးတယ်ဝေးတယ်အော်ဂနီဇန်တယ်အစရှိတဲ့ဖောက်ပြန်တဲ့တရားမျိုးစုံတွေကိုယ်နဲ့ဆက်ပြီးမပေါ်ဘူးလားပေါ်တဲ့တရားတွေတခြားတရားလားယုတ်တရားလားပစ္စုပန်နဲ့အကွက်မှာတဲ့ကုသမနတ်သားနဲ့တကွာနတ်သမီး900လည်းဒီတရားနာတာပဲနော်မိမိတို့လည်းဒီတရားနာနေရတာဘယ်အကွက်မှာပါလိမ့်နေပဲပစ္စုပန်မှာတရားနာနေကြတာအဲ့ဒီနာနေကြတဲ့ပုဂ္ဂိုလ်တွေမှာလည်းခန္ဓာငါးပါးရမထားဘူးလားအချင်းချင်းရင်ငါလားသူလားယုံနဲ့နာလားယုံနဲ့နပါအကုန်ရထားကြတယ်ဒါဖြင့်ကိုယ်နဲ့ဆက်ပြီးတော့ဖောက်ပြန်မှုမျိုးစုံတွေရှိတရားကဲကိုယ့်ရဲ့စိတ်ထဲမှာတဲ့ဝမ်းသာတာဝမ်းနေတယ်ဆိုတဲ့ကောင်းတယ်မကောင်းဘူးဆိုတဲ့ခံစားမှုတွေမရှိဘူးလားအဲ့စိတ်ဆင်းရဲမှုတွေစိတ်တော့ကတွေဖြစ်တယ်တဲ့ခံစားမှုတွေကမရှိဘူးလားတခြားလားဝေဒနာလားသမာပြပါလေစိတ်မှာပြတယ်သမာပြလေစိတ်ပါပါဆက်ချွနေကြောင်ကြမှတ်တတ်တဲ့ပညာတရားလေးလည်းမရှိဘူးလားသမာပေါ်မှာပါလေမိမိတို့မှာပြည့်ပြည့်စိတ်စုံနေတယ်တဲ့အာယုံတစ်ခုကိုတဲ့တိုက်တွန်းအောင်အဲ့ဒီအာယုံနဲ့မဟာပဲစိတ်နဲ့စိတ်နဲ့ရှင်နေအောင်စိတ်တော်ပေးတဲ့သဘောတရားဒီသင်္ခါရတရားပဲသူလည်းသမာရှိနေပြီတော့ဟာဒီခန္ဓာကိုယ်ရဲ့မှာတဲ့စဉ့်ကြိတ်ချပြီးပြည်နေတဲ့စိတ်ဆိုတဲ့သဘောလေးကမရှိဘူးလားရှိပါပါဒါမြင့်ဒီစိတ်ရဲ့ပြောခဲ့တဲ့ဝေဒနာပညာသင်္ခါရရဲ့ဒီသိမျိုးဒီစိတ်နဲ့ဆက်ပြီးပေါ်တဲ့တရားတွေဖြစ်တဲ့တွေနန္တရားဘာတရားလဲဥပမာနတ်သားလည်းဘာနဲ့ပါပရောဖက်များလည်းဘာနဲ့ပါဒီရုပ်ဒီနယ်လေးကိုနှလုံးသွင်းပြီးရှုဖို့အတွက်ကတတိတန်ဖို့စဉ်ဆိုတာကဩငါတို့ရဲ့တန်တမာရှိနေတဲ့ယုံနံဓမ္မဒီကိုသင်ပေးတဲ့အတိုင်းလေးနှလုံးသွင်းလို့ဉာဏ်သိနိုင်မယ်ဆိုရင်ရှုသွင်းတဲ့အခါလေးမှာတတိချပြီးတော့မူလကမ္မဋ္ဌာန်းတွေနဲ့နှာတိဝလေးပေးထားတော့ဒူရာလေးတွေခြိတာလေးတွေမကြည့်ခိုင်းဘူးလားကိုယ်ပေါ်မှာနာရာကျင်တာလေးတွေလည်းမသိခိုင်းဘူးလားအဲ့ဒီလိုပေါ်တိုင်းပေါ်တိုင်းကယောဂီတို့မသိဘူးလားသောအရှုကံတွင်တတိတံသာလျင်တတိတံဘောဇဉ်အရှုကံတွင်တတိတံသာလျင်တတိတံဘောဇဉ်အရှုကံတွင်တတိတံသာလျင်တတိတံဘောဇဉ်နံပါတ်1တတိတံဘုဇဉ်နဲ့ခန္ဓာမှာအစီတရားလေးကိုအတိအကျလိုက်တိုင်းလိုက်တိုင်းမှာဒီတံဘုဇဉ်ဖြစ်နေရင်ကိုပဲတဲ့ဘလောက်ငြင်းချမ်းလဲဆိုတော့ဟောဒီပုစ္ဆုပန်ထဲမှာပုဂ္ဂမနတ္တသည်အတိတ်ကိုအာယုံလေးပြူပြီးတော့နတ်သမီး900ရဲ့အပင်ငရဲ့ကျနေတဲ့မြင်ကွင်းလေးကိုသူ့မှာကအာယုံလေးရှူတိုင်းရှူတိုင်းသူ့နဲ့ခွဲခွာသွားတဲ့နတ်သမီး900အတွက်စိတ်မချမ်းမသာမဖြစ်နေဘူးလားအဲ့ဒီစိတ်မချမ်းမသာဖြစ်နေတာဒီသူ့ရဲ့အမြင်မှာယုံနံလို့မြင်လို့လားတဲ့နတ်သမီးအထယ်မြင်နေလို့လားကဲအထယ်ရှိတာလားယုံနံလားအခုတတိတန်ဖို့စဉ်ကယုံနံကိုသိနေတာနော်ဘာကိုသိနေတာနာဒီဝါလေးမှာတိုးနေတယ်လှုပ်နေတယ်ဖြစ်နေတယ်ဆိုတဲ့သဘောလေးကသုတရားဒါလေးကိုအာရုံရုပ်သိနေတာကအားနေပါတော့သမီးယုံနံကိုသာအမှန်မြင်နေရင်နတ်သမီးအထယ်ပေါ်သေးလားပေါ်ပါပါဘာတွေသမီးတွေအထယ်ပေါ်သေးလားပေါ်ပါပါအဲ့ဒါလိုမပေါ်ဘူးဆိုရင်ဒီနတ်သမီးရဲ့အာယုံကြောင့်ဖြစ်ပေါ်တဲ့တောကလည်းငြင်းသွားတာပဲသားသမီးကြောင့်ဖြစ်ပေါ်လာမဲ့တောကလည်းငြင်းသွားတာပဲဒါမြင့်တတိတန်ဖို့စဉ်လေးဆက်တင်ပြီးတော့ရုပ်ကိုယ်ယုံမှနံကိုနံမှအရှိကံလေးပေါ်မှာတတိလေးကားပြီးတော့ပြိနေခိုက်ပြိနေခိုက်လေးမှာငြင်းချမ်းတဲ့သဘောဆက်မရဘူးလားပထမတော့ကရုပ်ကိုယ်ယုံမှနံကိုနံမှမတိပဲနဲ့နတ်သမီးလေးတွေရဲ့ဒီရဲ့ချက်လက်စွာတော့နတ်သမီးတွေရဲ့အသွင်အထည်ပေါ်မှာသွားပြီးတော့ဩကြောက်ချင်းမလားကြောက်သွားတာဟာငရင်းမှာခံနေရတဲ့မြင်ကွင်းတဲပြီးတော့ရှုရှင်စရာမရှိပါလားစိတ်မကောင်းလိုက်တာဆိုတာကတခြားလားအထည်မြင်နေတာလားမြင်နေပါဗျာတနည်းပြောရင်ပရမလပြည့်ညက်လားမြင်နေပါဗျာ
ောပညာဆိုတာကတကယ်ရှိလားတကယ်ရှိတာကအဲ့ဒါပရမတ်ယုံနံတော့အဲ့ဒီယုံနံပေါ်မှာအထေတန်တန်နေနဲ့ပြောပြီးတော့မှဒါငါတာဒါငါသမိဒါယောက်ျားဒါမိမဒါနာသမိဒါနကဒီလိုဖြစ်နေကြတာအခုတော့တဲ့ခန္ဓာမှန်ညာဆိုင်ပြီးကြည့်ခိုင်းတဲ့အခါကျတော့ဘာသမိတွေ့တာလားယုံနံလားဘာကောင်သူကောင်တွေ့တာလားယုံနံလားဒါမြင့်အစီတရားလေးပေါ်မှာတရိပ်စားပြီးတော့ခန္ဓာမှာပြတ်နေတဲ့လှုပ်ရှားလေးတွေပေါ်လာသိလိုက်တဲ့နာရာလေးတွေပေါ်လာသိလိုက်တဲ့ခေါင်းကရင်ကိုင်မှန်သိလိုက်တဲ့ခေါင်းမူရင်မူမှန်သိလိုက်တဲ့ဗိုက်အောင်ရင်အောင်မှန်သိလိုက်တဲ့အဲ့ဒါလိုဖောက်ပြန်တဲ့ရုပ်တရားလေးတွေပေါ်မှာအတိလေးကကန်ပြီးတော့ရုပ်တရားကိုရုပ်တရားလို့သိနေရင်တတိတံဘောစင်ဘာဘောစင်ဒါမြင့်နတ်နန်းလေးကိုအလုတ်ခွင်မှာတန်းပြီးတော့ခန္ဓာညာဆိုင်ပြီးကြည့်ခိုင်းလို့ဖះမဟောနေဘူးလားမိမိတို့လည်းအခုတရားလေးနားလိုက်တဲ့အခါမှာတရားပေါ်မှာအာရုံလေးစိတ်ဆိုင်နေတဲ့အခိုက်အတန့်လေးမှာအိမ်မှာဖြစ်ပေါ်ခဲ့တဲ့သောကမှန်သမျှပေါ်လာသေးလားအနစ်သက်ခံရသေးလားကဲကိုကတတိလေးကမ်းပြီးတော့ဒီအာရုံလေးပေါ်မှာနာသေးဝလေးပေါ်မှာအသက်ရှူပြန်နေရှူထုတ်တဲ့ဒုရာထီတာလေးကိုတတိချနေတယ်ဒီသဘောလေးကိုသိတိုင်းသိတိုင်းမှလည်းပဲတဲ့သောကပြိတိဝတွေမှန်သမျှမငြိမ်းဘူးလားတော့တတိလေးကပဲသိတဲ့အခိုက်လေးမှာတော့ငင်းနေတော့ဒါကြောင့်မလို့အစုကံမှာတတိချပြီးတော့တဲ့မိမိတို့ကရှိနိုင်နေရင်ဘာဖြစ်စင်လဲတတိတံဖို့စင်အဲ့ဒီတတိတံဖို့စင်လေးကရုပ်ကိုယ်ယုံမဲ့နာမ်ကိုနာမ်တတိချပြီးကြည့်တဲ့အခါမှာ